နိုင်ငံရေးတက်ကြွလှုပ်ရှားတဲ့အရပ်ဖွဲ့စည်း35ဖွဲ့ကလူဦးရေ3000ကျော်ပါဝင်တဲ့ရန်ကုန်ရှေးပိုင်းခရိုင်လုံဆိုင်ရာ2018ပြည့်စည်ဆန္ဒပြပွဲကိုမေလ25ရက်နေ့ညနေပိုင်းကပြုလုပ်ခဲ့ပါတယ်။ဆန္ဒဖော်ထုတ်မှုတွေတာဂီတာရုပ်ရှင်ရုံနဲ့တာဂီတာကြောက်တိုင်တို့မှာလူစုပြီးအဖွဲ့နှစ်ဖွဲ့ခွဲကဒေါ်ဘုံမြို့နယ်ပေါ်လုံးကွင်းထိလမ်းလျှောက်ဆန္ဒထုတ်ဖော်ခဲ
ပေါ့မှ96စာလုံးအလိုမရှိပေါ့မှ6စာလုံးအလိုမရှိစားတဲ့ဆိုင်ပုတ်တွေကိုကန်ဆောင်က2000ရှစ်ဖွဲ့စည်းပုံပြင်ဆင်ရေးစစ်ကြုံဘဝကလွတ်မြောက်ရေးလေးရ336ကိုပြင်ဆင်ပေးတိုင်းရင်းသားတန်းတူညီမျှမှုရရှိရေးအခြေခံဥပဒေပြင်ဆင်ပေးဒီမိုကရေစီရရှိရေးအခြေခံဥပဒေပြင်ဆင်ပေးစာဝင့်နေရေးပြည်လဲရေးအခြေခံဥပဒေပြင်ဆင်ပေးစားတဲ့ကြွေးကြော်မှုတွေနဲ့အတူဆန္ဒထုတ်ဖော်ခဲ့ကြပါတ
Sana Topo Muma, Puban Bowing Gajari Lutiavari. Nayana Nayagani Lusu B. Lansha Sana Topo Gajari, a puena pueha. Dobom Yune Agazagwe Masuyon Jabi. Poma Lia Tonsa Chopinsi, Hopio Murigo. Nayayeta Jalusha Duriga, Hopio Gajabari. ကျန်းကုန်ရှေးပိုင်းခရိုင်မြို့နယ်16မြို့နယ်ကိုကိုးစားပြုပြီးခရိုင်လုံးကျွတ်ပုံမှန်436ပြင်စည်ရေးဆန္ဒပြပွဲကိုတရားဝင်ခွင့်ပြုမိတ်နယ်ပြုလုပ်ခဲ့ရဖြစ်ပြီးရန်ကုန်မှာပြုလုပ်ခဲ့တဲ့2008ပွဲစည်းပုံအခြေခံဥပဒေပြင်စည်ရေးဆန္ဒပြပွဲတွေနဲ့အင်အားများဆုံးဖြစ်တယ်လို့သိရပါတယ်။ အခုလိုနှစ်ထောင်ရှစ်ဖွဲ့စည်းပုံပြင်ဆင်ရေးအတွက်ဆန္ဒပြမှုတွေဟာရန်ကုန်တိုင်းဒေသကြီးမြို့နယ်လေးဆယ်နှစ်မြို့နယ်နဲ့ထက်ဝက်ကျော်မှာပြုလုပ်ပြီးဖြစ်ပါတယ်။အခုပြုလုပ်ခဲ့တဲ့ဆန္ဒဖော်ထုတ်မှုမှာလည်းအရက်ဘတ်အဖွဲ့35ဖွဲ့နဲ့ Generation Wave, Yangon School of Political, We Generation, Democracy အင်အားစု, လိုင်းစာငြိမ်းချမ်းရေးလမ်းလျှောက်အဖွဲ့ရန်ကုန်လူငယ်များအစည်းအရုံးရန်ကုန်ပြည်သူ့ကြိုးဆောင်ကွန်ရက်စတဲ့အဖွဲ့တွေပါဝင်ခဲ့ပါတယ်။ ဒါအပြင်မြန်မာနိုင်ငံလုံးဆိုင်ရာအလို့သမားသမဂ္ဂများကွန်ရက်နဲ့အခြားနိုင်ငံရေးတက်ကြွလှုပ်ရှားကြတဲ့အဖွဲ့အစည်းတွေအခြားစိတ်ပါဝင်စားသူတွေလည်းပါဝင်ခဲ့ကြတယ်လို့သိရပါတယ်။